မင်္ဂလာနေ့ကင်းပါရှင်မီဇီမာတက်ဗျူစီစဉ်စတင်ပါပြီမီဇီမာတက်ဗျူစီစဉ်လေးကိုဝါရှင်တီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါမေကန်ပြာစုမှာကိုဗစ်-19ရောဂါကူးစက်မှုရေးပေါ်ခြေအနေကြောင့်မီဇီမာတက်ဗျူရုပ်သံစီစဉ်လေးကိုရိုက်ပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါရဲ့ရှင် Coronavirus Gusemu Tencho Yi Dre Muro New Daily Abawe India Nangan Mutoro Nyamyama Ditening Niniga Sabi Nyamatoya May Tota Mare Tangmai Madurine Chanai Mujiriga Lanwima Atasi Richatabi India Anabainwe Beso Sisini Yama India Mabiere and Selina Yi Dwin Gusetu Nathan Konatang Joshibi Daha Shila Dwin Tanita Gusemu no Myazum Pipai Netherlands and Maro Covid 19 Gusemuri Dula Chimabe တနင်္ဂနွေနေ့ကအမ်စတာဒမ်မြို့ပေါ်မှာအစိုးရရဲ့ကန့်သတ်မိန့်ကိုဆန့်ကျင်တဲ့ထောင်ထဲချီတဲ့သူတွေဆန္ဒပြခဲ့ကြပါတယ်။လက်တေအမေရိကတိုက်နိုင်ငံတွေနဲ့ကာရေဘီယံဒေသကျွန်းနိုင်ငံတွေမှာတော့ကိုဗစ် 19ကူးစက်သူ323ကျော်ရှိပါတယ်။ကမ္ဘာလုံးအတိုင်းအတာနဲ့တော့အခုထိကိုဗစ် 19သေဆုံးသူ9000ကျော်ရှိပါတယ်။ကိုဗစ်ကာယောဂါကူးစက်မှုတွေပြန့်နှံ့ခဲ့တဲ့ပထမနှစ်အတွင်းမှာပဲကမ္ဘာပေါ်ကအချမ်းသာဆုံးလူဆယ်ဦးဟာသူတို့ရဲ့ကြွယ်ဝမှု 20%တိုးပြီးထုတ်နိုင်အောင်အသုံးချဖို့တိုက်တွန်းလိုက်ပါတယ်။ The point is extremely quality is not inevitable. ကိုဗစ် 19ကာယောဂါဟာကမ္ဘာပေါ်ကလူတန်း160ကိုစီးရင်မွေးတည်တဲ့ဘဝတွေစီတွန်းပို့ခဲ့တဲ့အကြောင်းလဲဂေဘရီယယ်လာဘတ်ချာကပြောဆိုသွားပြီးချမ်းသာတဲ့သူတွေစီကငွေတွေနဲ့မညီမျှမှုတွေကိုလျှော့ချဖို့ပြောဆိုခဲ့ပါတယ်။အမေရိကန်ပြည်သူ့တက်ဆက်စ်ပြည်နယ်ဂျူပီယာကျောင်းတစ်ခုမှာစနေနေ့ကဖြစ်ပွားခဲ့တဲ့ပြန်ပေးဆွဲမှုနဲ့ပတ်သက်ပြီးလူနှစ်ယောက်ကိုပြန်ပေးဆွဲခဲ့တဲ့
င်းဒုံးကျည်နှစ်စီးပြတ်ခတ်ခဲ့တယ်လို့တန်လျာရှိတဲ့အကြောင်းတောင်ကိုရီးယားစစ်တပ်ကသတင်းထုတ်ပြန်ပါတယ်။ဒီလအတွင်းမြောက်ကိုရီးယားနိုင်ငံဘက်ကပဲ့ထင်းသုံးဒုံးကျည်စရုပ်ထအကျဉ်းစမ်းသပ်ပြတ်ခတ်မှုဖြစ်ပါတယ်။စမ်းသပ်ပြစ်ခတ်မှုနဲ့ပတ်သက်လို့ဂျပန်အစိုးရကလည်းသတင်းထုတ်ပြန်ပြီးဒီပြစ်ခတ်မှုဟာဒေသရင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုချိန်ချောက်တဲ့လုပ်ရန်လို့ဂျပန်အစိုးရဝန်ကြီးအဖွဲ့အတွင်းမှချုပ်ဟီရိုကာဆူမတ်ဆူနိုကရှုံချလိုက်ပါတယ်။နျူကလ িয়ার လက်နက်တပ်ဆင်ထားတဲ့မြောက်ကိုရီးယားနိုင်ငံအနေနဲ့သတင်းနှစ်ပတ်လောက်မကြာသေးတဲ့ဒီလအတွင်းမစ်ဆိုင်းဒုံးကျည်၃ကြိမ်စမ်းသပ်ပြစ်ခတ်ခဲ့ပါတယ်။အရင်ကဒီလောက်အကြိမ်ကြီးများများစမ်းသပ်တာမျိုးမရှိပါဘူး။ဒီနေ့ပြစ်ခတ်စမ်းသပ်တဲ့ဒါရိုပြည့်မစ်ဆိုင်းဒုံးကျည်တွေကတော့ပျုံယမ်းမြို့ဆူနန်လေဆိပ်ကနေပြစ်ခတ်ခဲ့တာလို့တောင်ကိုရီးယားစစ်ဦးစီးအရာရှိချုပ်ကကြေညာချက်ထုတ်ပြန်ပါတယ်။တစ်ချိန်တည်းမှာပဲမြောက်ကိုရီးယားနိုင်ငံအနေနဲ့မစ်ဆိုင်းဒုံးကျည်တွေစမ်းသပ်မယ်အစားထွတ်ဆုံဆွေးနွေးရေးလမ်းကိုရွေးချယ်ဖို့တောင်ကိုရီးယားနိုင်ငံကတိုက်တွန်းလိုက်ပါတယ်။ဩစတြေးလျနိုင်ငံကနေပြန်လည်ထွက်ပါလာတဲ့ကမ္ဘာကျော်စာပြန်တင်းနစ်ကစားသမားနိုဗက်ဂျိုကိုဗစ်ကိုထောက်ခံတဲ့အကြောင်းပြသတဲ့အနေနဲ့စာပြန်နိုင်ငံဘဲလ်ဂရိတ်မြို့တော်အမျက်ဆုံးအဆောက်အဦကြီးကိုမနေ့က LED မီးတွေထိုးထားကြပါတယ်။ဒါဟာစာပြန်နိုင်ငံရဲ့ဂုဏ်ကိုဆောင်သူပါလို့စာတမ်းနဲ့အမျိုးသားတင်ကြတာမီးရောင်တွေကိုတိုက်အမြင့်ကြီးမှာထိုးထားကြတာပါ။
Australia Open Tennis ပြိုင်ပွဲတွေမှာအရှင်ပြိုင်မှု Djokovic Melbourne မြို့ကိုရောက်လာတာပါဒါပေမဲ့ Australia Federal တရားရုံးက Novak Djokovic ရဲ့ပြည်ဝင်ခွင့်ကိုအပိတ်သက်ပယ်ချခဲ့ပါတယ်ဒါကြောင့်ဒီကိုဗစ်ဟာတနင်္ဂနွေနေ့က Australia နိုင်ငံ Melbourne လေဆိပ်ကနေ Serbia နိုင်ငံ Belgrade မြို့ကိုပြန်သွားခဲ့တာဖြစ်ပါရဲ့ရှင်ကျွန်မညညလုံးမှာ